ဟိုးရှေးရှေးတုန်းကစမ်းကြောင်းလေးတစ်ခုရဲ့ဖေမှာတီရာလို့ခေါ်တဲ့မိန်းကလေးတစ်ယောက်ရှိပါတယ်။တီရာဟာအရန်ကိုစိတ်နှလုံးကောင်းရှိပြီးတော်ရီစံလေးလေးကိုချစ်တတ်တဲ့သူပါ။သူဟာနေ့တိုင်းစမ်းကြောင်းဘေးမှာအလုပ်လုပ်ရင်းတချင်းလေးလေးဆိုလေးရှိပါတယ်။တီရမှာဒေါ်ကြော့လို့ခေါ်တဲ့မိတွေးတစ်ယောက်ရှိပါတယ်။ဒေါ်ကြော့ဟာတီရကိုအလုပ်တွေအများကြီးခိုင်းတတ်ပြီးအမြဲတမ်းစူပူနေတတ်ပါတယ်။တီရာရေမြမြန်ခတ်ချီသမင်းချက်ဖို့မီးမွေးအောင်လို့ဒေါ်ကြော့ကအမိန်ဖေးတဲ့နဲ့အော်ပြောလိုက်ပါတယ်။တနေ့မှာတော့တီရာဟာစမ်းချောင်းထဲမှာရေခတ်နေရင်ထူးဆန်းတဲ့ငါးလေးတစ်ကောင်ကိုတွေ့လိုက်ရပါတယ်။အဲ့ဒီငါးလေးဟာတကိုယ်လုံးရွှေရောင်နေတောက်ပနေပြီးအရန်ကိုလှပပါတယ်။အိုးလှလိုက်တဲ့ငါးလေးမင်းနာမည်ကဘာတူလဲလို့တီရာကမေးလိုက်ပါတယ်။ငါးလေးကကျွန်တော်နာမည်ကရွှေဝါပါကျွန်တော်ကိုတငယ်ချင်းလို့ပါလားလို့ပြန်ပြောလိုက်ပါတယ်။တီရာဟာအန်အောတော်နေမင်းအရန်ဝမ်းသာသွားပါတယ်။တီရာဟာသူစားဖို့ယူလာတဲ့သမင်းလေးတွေကိုရွှေဝါကိုခွဲကျွေးလိုက်ပါတယ်။တီရာဟာနေ့တိုင်းရွှေဝါနဲ့တွေ့ပြီးစကားတွေပြောပါတယ်။အဲ့လာကိုဒေါ်ကြော့ကရိတ်မီးသွားပါတယ်။ဒီကောင်မလေးဘာလို့ဒီလောက်ပျော်နေရတာလဲ။ငါနောက်ကနေချောင်းကြည့်အောင်မလို့ဒေါ်ကြော့ကမကောင်းတဲ့စိတ်နဲ့ကြံစည်ပါတော့တယ်။ဒေါ်ကြော့ဟာတီရာနောက်ကိုတိတ်တိတ်လေးလိုက်သွားပြီးတီရာနဲ့ရွှေဝါတို့စကားပြောနေတာကိုမြင်သွားပါတယ်။အော်ဒီရွှေငါးလေးကြောင့်ကိုငါဒီငါးကိုဖမ်းပြီးချက်စားမယ်လို့ဒေါ်ကြော့ကစိတ်ထဲကနေရေရွတ်လိုက်ပါတယ်။နောက်တစ်နေ့မှာဒေါ်ကြော့ဟာတီရာအိမ်မှာမရှိတော့ပိုက်ကွန်တစ်ခုကိုယူပြီးစမ်းချောင်းစီကိုသွားပါတယ်။သူဟာရွှေဝါကိုဖမ်းဖို့ရေထဲကိုပိုက်ကွန်နဲ့ပစ်လိုက်ပါတယ်။ဒါပေမဲ့ရွှေဝါကအရန်လျင်မြန်ပြီးရေအောက်ထဲကိုငုတ်ရွှေ့သွားပါတယ်။တီရာပြန်ရောက်လာတဲ့အခါရွှေဝါကိုမတွေ့ရလို့ငိုနေပါတယ်။အဲ့ဒီအချိန်မှာရွှေဝါကရေပေါ်ကိုပြန်တက်လာပြီးတီရာမငိုပါနဲ့ငါဘေးကင်းပါတယ်။မင်းရဲ့စိတ်ထားကောင်းမှုအတွက်ငါလက်ဆောင်ပေးခြင်းတယ်လို့ပြောလိုက်ပါတယ်။ရွှေဝါကပါဇက်ထဲကနေလှပတဲ့ရွှေကြပန်းလေးတစ်ပွင့်ကိုထုတ်ပေးလိုက်ပါတယ်။ဒီပန်းလေးကမညှိုးနွမ်းပါဘူး။မင်းရဲ့ကျင်နာမှုတွေကိုဒီပန်းလေးကအမြဲတမ်းရနေစေမှာပါလို့ဆိုပါတယ်။တီရာဟာရွှေကြပန်းလေးကိုကိုက်ပြီးအရန်ကိုကြည်နူးသွားပါတယ်။အဲ့ဒီနေ့ကစပြီးဒေါ်ကြော့ဟာလည်းတီရာပေါ်ထူးဆန်းတဲ့အလင်းရောင်သည်ရှိနေတာကိုမြင်ပြီးမငင်းစေရတော့ပါဘူး။တီရာနဲ့ရွှေဝါတို့ဟာလည်းထာဝရတငယ်ချင်းတွေထစ်သွားကြပါတယ်။ကျင်နာတတ်တဲ့စိတ်ထားဟာရွှေထက်တောင်ပိုပြီးတောက်ပါတယ်ဆိုတာတီရာကသက်သေပြလိုက်ပါတော့တယ်။